ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့အချစ်ဆိုတာအသက်အရွယ်နဲ့မဆိုင်ပါဘူးဆိုတာတသက်ပြသွားတယ်အသက်19နှစ်အရွယ်ကရင်မျိုးသားလေးနဲ့60နှစ်အရွယ်အဖွားအိုကြီးရဲ့အကြောင်းပဲဖြစ်ပါတယ်နော်တချို့လူတွေကအချစ်ဆိုတာအသက်အရွယ်နဲ့မဆိုင်ပါဘူးလို့ပြောကြပါတယ်အခုပြောပြမှာကတော့အသက်60နှစ်ဖွားဖွားနဲ့လက်ထက်အသက်19နှစ်အရွယ်ကရင်မျိုးသားလေးနဲ့သူရဲ့ချစ်သူအသက်60နှစ်အရွယ်အဖွားအိုတို့ရဲ့မင်္ဂလာပွဲလေးပဲဖြစ်ပါတယ်ခင်ဗျာသူတို့ချစ်သူနှစ်ဦးကိုမိမိတို့ရဲ့ရွာတလိထုံးစံအတိုင်းနှစ်ဖက်ဆွေမျိုးများရှေးမောင်ဖခင်เจ้าမှာတရားဝင်လက်ထက်ထိမ်းမြခဲ့ကြတာပဲဖြစ်ပါတယ်သူတို့သားဘက်ကဆွေမျိုးတွေကဒီမင်္ဂလာပွဲကြောင့်အလွန်အားအသင့်ခဲ့ပါသေးတယ်နော်သူတို့သားကတော့အချစ်ဆိုတာအသက်အရွယ်နဲ့မဆိုင်ပါဘူးလို့ပြောကြခဲ့တယ်လို့သူတို့သမီးဖြစ်သူအဖွားအိုကလည်းသူ့ရဲ့သူတို့သားကိုအယူမှုချစ်ပါတယ်တသက်လုံးချစ်သွားမှာပါလို့ပြောကြခဲ့ပါတယ်နော်လောကကြီးမှာအချို့ချို့သောအဖြစ်ပျက်တွေကမယုံနိုင်စရာကောင်းအောင်ဖြစ်တတ်ပါတယ်။အဲ့ဒီအဖြစ်တွေထဲမှာလည်းအချစ်ဆိုတဲ့အရာကတခုတည်းကပါဝင်ဖြစ်ပါတယ်။အချစ်ကြောင့်ဘာမဆိုပြောင်းလဲတော့တက်ကြပါသေးတယ်နော်။အားလုံးသောလူပေါင်းတို့လည်းကိုချစ်သောသူနဲ့တရားပြောရှင်သောဘုရားကိုပိုင်ဆိုင်နာပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။